အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီကနေ့မှာဖတ်ပြပေးမယ့်စာအုပ်ကတော့ဆိုင်းဆရာဆရာကြီးတကုံးရွှေမြားရေးသားထားသောထောင်မင်းသားကြီးဥဖိုးထော်ဆိုတဲ့စာအုပ်ထဲမှာမဏိယတနာဆိုတဲ့အခန်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မဏိယတနာလွန်ခဲ့သောနှစ်ပေါင်း20ကျော်လောက်ကမြင်းကြံထောင်တိုင်းဆရာကလေးဆိုသူလူသက်တရခံတယောက်အားကျိုးပြီးရပထမအချိန်တွင်ကျိုးပြက်ကြသဖြင့်ထောင်မူးများနှင့်တကွထောင်ပိုင်ဆရာဝန်ကြီးများမှာအံ့အားသင့်၍သွားလေသည်ထို့သောကျိုးမင်းတို့မြည်သည်ဤသို့ကျိုးပြက်ယုံများနှင့်တရခံအားလွတ်နိုင်သောအခွင့်အရေးမရှိချေဘုံမ300နှင့်ဥပရေအမိန်စာအပိုက်တွင်တေးသည်အထိသို့မဟုတ်တေးသည်တိုင်အောင်ကျိုးဆွဲချ၍တက်စီရမည်ဟု၍ဓာတ်ရိုက်အထိပ်ပဲပါရှိလေသည်တရခံတူအားကျိုးပြရာတွင်၎င်းအတွက်တီးသန့်၍အလွန်ကောင်းသောမဏီလာကျိုးနှစ်ခွေကိုထားရမည်ဖြစ်သည့်အတိုင်ကျိုးမပေးမီတနည်းကားပင်ထောင်ဝင်းအတွင်ရှိတမန်တလင်းပေါ်တွင်ထောင်သားနှစ်ယောက်တို့ကကျိုးဝေကိုကောင်းစွာဆွဲဆန့်ပေးရသည်ကျိုးမှာအသည့်ချက်ချို့ဖြစ်သည့်ပြင်အလွန်အတန်မှာတောင်းတင်းလာ၍၎င်း၏ခန္ဓာကိုယ်အလေးချိန်နှင့်ကျိုး၏အရှိအတူကိုလည်းကိုက်၍ထားရ၏ဤများလောက်တေချာပေါက်လှုပ်၍ထားသောကျိုးပြက်၍ကြသည်ဆိုခြင်းမှလည်းမြမအယူဆအားဖြင့်နတ်များပင်ကူညီစောင့်ရှောက်ခြင်းလေတော့ဟုသို့မဟုတ်ဈေးဝအင်းအိုင်ဂါရာမန္တန်တို့ဖြင့်မန်းမှောက်၍ထားသောကြောင့်ဖြစ်လေသလားစသည်ဖြင့်အမျိုးမျိုးတွေးထင်ပွဲဖြစ်လေသည်ထို့သောဒုတိယကျိုး၌ကဆရာကလေးမှာအသက်ပါ၍သွားရှာ၏။နတ်များမှာမတရားခံရသည့်သူများကိုသာကူညီမည်ဆိုလျှင်ကူညီရန်ရှိတော်လဲဆရာလေး၏အမှုမှာ၎င်းကိုယ်တိုင်မိမိတက်ကြောင်းဖြင့်ဖြောင်းချက်ပေးထားသောအမှုဖြစ်လေသည်။သို့သောထိုဆရာကလေးမှာတာမန်လူတစ်ယောက်မဟုတ်ဘဲအတော်အတန်ထူးဆန်းသောလူတစ်ယောက်ဖြစ်သည့်အပြင်မိမိ၏ဘဝကိုအနည်းငယ်မျှနှမျောစုံမဟန်လက္ခဏာမရှိဘဲမြ мян တေချင်းသည်မြ мян ဝွကြွချင်းဖြစ်သည်ဟုထင်မှန်လက္ခဏာရှိလေသည်ကျွန်ုပ်မှာဆရာကလေးနှင့်တရင်6ပန်းခန့်မြတည်ကျွမ်းခဲ့ရသဖြင့်မိတ်ဆွေဖြစ်ခဲ့တော်လဲ၎င်းမှာလူထုလူစံတယောက်ဖြစ်ကြောင်းကိုသာသိရှိ၍၎င်း၏ရာဇဝင်ကိုမူကား၎င်းတေဆုံးပြီးနောက်ကောင်းစွာသိရှိရလေသည်ထို့ဖြစ်၍ကျွန်ုပ်သည်ဆရာကလေးနှင့်ပတ်သက်၍ဖြစ်ပျက်ခဲ့ရသောအောက်ပါအထုပ်ပတိကိုတစုံတရာကွဲဝတ်ခြင်းမရှိဘဲရေးသားဖော်ပြပါအံ။မောင်ဖိုးတော်မြင်းကြံထောင်၌ကျွန်ုပ်မှာ၄ချိန်မြောက်အပြစ်ခံရဘူးရ။ဤအချိန်မှာဒုတိယအချိန်ဖြစ်လေသည်။ထောင်သားများမှာပထမအချိန်ကပင်ကျွန်ုပ်၏အကြောင်းကိုကောင်းစွာသိရှိပြီးဖြစ်၍ဒုတိယအချိန်၌လည်းထောင်ဝင်းသားအဖြစ်ဖြစ်ပင်ကျွန်ုပ်ကိုခန့်အပ်ကြပြန်လေသည်။ကျွန်ုပ်မှာအထက်ရာရှိများကိုတင်းမြင့်အောင်ပေါင်းသိမ်းရုံများမကဘာရများထောင်ပြတာများနှင့်ထောင်သားများကိုလည်းတအိုးနှင့်တအိုးတွေးကွဲစုပူခြင်းမရှိသေးရန်အမြဲတည်းဂယူးဆိုင်နိုင်သည်ဖြစ်၍ကျွန်ုပ်၏အမိမောင်တီမြဲကောင်းမွန်လျက်ရှိလေ၏ကျွန်ုပ်မှာရှစ်လမျှအချင်းကြခံရသည်ဖြစ်၍၆လမျှကြာသည်ရှိသောအခါတနေ့တစ်နေ့ဆရာကလေးဆိုသူတစ်ယောက်သည်လူသက်မှုဖြင့်ထောင်တွင်းသို့ရောက်လာခဲ့လေသည်၎င်းဆရာကလေးဆိုသူမှာအသက်40ကျော်မြောက်ပြီရှိပြီဖြစ်၍ရှောင်းကိုမှွေ့တျော်စွာထုံးမြင်လျင်အဝိဖြူတစုံဖြင့်ဝစ်စင်လျက်ရှိလျာ၎င်းနှစ်ဖူးရည်ဒူးရည်တို့မှလည်းတာမန်ရာဇဝဲမှုကျိုးလွန်သူတယောက်နှင့်မတူပဲသူတော်ကောင်းတယောက်၏အသွင်ပြင်လက္ခဏာရှိလေသည်ရုပ်ရည်အပြင်လည်းတမ်းမြတ်သူတယောက်ဖြစ်သည့်အပြင်၎င်း၏မျက်နှာနှင့်အထူးသဖြင့်စူးရှာသောမျက်လုံးများမှရဲရင်ခြင်းတည်ကြည်ခြင်းတစ္ဆာရှိခြင်းအစားရှိသောလက္ခဏာတို့သည်တစုတဝေးတဲ့စူပေါင်းရောနှောက်လျက်ရှိလေသောအတွင်ကိုဆောင်ရက်ရှိလျာခရဟန်ကြမ်းကြုတ်လာတော့ကျွန်ုပ်ဤတပည့်နှစ်ယောက်သုံးယောက်တို့ကိုပင်လင်၎င်းအားမထီမမြင်မပြုတ်ဝင်ပဲကြောက်ရွံ့ယူသည်တကယ်သို့ရှိ၍ရက၎င်းမှာလူထုလူစံတရားဟုကျွန်ုပ်သတိပြုမူ၏ဇေယလေးအမှုမှာရက်သက်တစ်ပတ်ငါးပတ်ခန့်စစ်စင်းနေရသည်ဖြစ်၍ထိုအတွင်း၌ကျွန်ုပ်လည်းဆရာကလေးနှင့်အတော်ပင်အကျွမ်းတဝင်ရှိခဲ့၏အခြားသောလူသက်မှုတရားခံများမှာအမှုစစ်စင်းနေသည့်အတွင်းအပြင်ပန်းမှာဆွေမျိုးညာတွေများလာရောက်တတ်ခြင်းတရားခံပန်းမှာရှိနေသည်မိမိ၏အမှုတွေအားလာရောက်တွေ့ဆုံ၍ဥပဒေအချက်အလက်နှင့်ပတ်သက်သည့်ကိစ္စများကိုဇွေးနွေးခြင်းများရှိတတ်တော်လေ
စရာကလေးမှုနိုင်မှုမြည်သည့်မိတ်ဆွေမှလည်းလာရောက်ခြင်းမရှိမြည်သည့်ရှေ့နေရှိရမှလည်းတိုင်ပင်နှိမ့်နှောခြင်းမရှိသဖြင့်ရုံးချိန်နေတနေ့ည၌ကျွန်တော်ကဘယ်နဲ့လဲဆရာလေးအမှုကဘယ်နဲ့နေတယ်လဲဘယ်နဲ့နေရမလဲဗျာကျိုးပေါ့ဘာဖြစ်လို့လဲဗျာအမှုရှင်ဒီမှာစိုးတာနဲ့ပဲဒီကနေ့တော့ကျုပ်ကတက်တဲ့အကြောင်းတခါတည်းဖွင့်ချလိုက်တယ်အန်ဟောပါရဲ့ဗျာအမှုဆိုတာတက်နိုင်တယ်များဖုံးမှဖိမှရမှာပေါ့ဆရာလေးရဲ့ဒီပြင်လူမှာတော့ဟုတ်ချင်ဟုတ်မှာပေါ့ဗျာတို့ပေမဲ့ကျုပ်မှာတော့မထူးတော့ပါဘူးဒီတခါမသိရင်နောက်တခါသိရမှာပဲဒါကြောင့်ဒီကနေ့ကျုပ်ကိုစစ်တော့ရန်ညှိုးရှိလို့တက်တဲ့အကြောင်းတခါတည်းဖွင့်ချလိုက်ပြီတပတ်ခါအမိန်ပေးမယ်တဲ့ထိုခါကျွန်တော်မှတပြင်းချလိုက်ပြီဆရာကလေးဒီဗရီးစိတ်လျက်ရှိနေရမှာ။အော်။ဒါထက်ကိုဘိုးတော်တို့ကျုပ်တခုမှားခြင်းနဲ့ဗျ။မှားခဲ့နိုင်ပါတယ်ဆရာလေး။တော်ရဲ့တော်ရဲ့ကိုဘိုးတော်တယောက်ပြင်ကျုပ်ယုံကြည်မိတယ်ဗျ။ခမည်းမျက်နှာကိုမြင်မြင်ချင်းကျုပ်ညီလိုအောင်းမင်းမိတယ်။တခြားကောင်တွေကတော့ကျုပ်နည်းနည်းမှမျက်စိတဲ့ထဲလို့မရပါဘူးဗျ။ကျွန်တော်ကလည်းဆရာလေးကိုမြင်မြင်ချင်းညီအကိုလိုခင်မင်မိပါတယ်ခမည်း။ဘလို့ကိစ္စမျိုးမဆိုကျွန်တော်တန်းထိုင်ရင်ဆောင်ရွက်ပေးပါမယ်။ကောင်းပါလေရဲ့ကိုဖို့တော်ကျုပ်ကျေးဇူးတင်ပါတယ်ဗျာ။အော်ဒါထက်အမှုဆိုတာအင်မတန်ခက်တာပဲဆရာလေးရဲ့တက်တဲ့အကြောင်းကိုဖြောင်းချက်ပေးတိုင်းကျိုးမိတ်မကြပါဘူး။တသက်တကျုံပြစ်တံလဲပေးနိုင်ပါတယ်။အားမလျှော့ပါနဲ့ဦး။မဟုတ်ပါဘူးကိုဖို့တော်ခင်ဗျာမသိပါဘူး။ကျုပ်တိမ်မင်းကကျုပ်ကိုလာခေါ်ပြီဗျာ။ဒီဟာထက်ပိုပြီးသေးချောင်းမလား။ကျွန်တော်နားမရှင်းသေးပါဘူးဆရာလေးဒီလိုကိုဘိုးတော်ရဲ့ကျုပ်တို့အမျိုးနွယ်တွေဟာတေကန်ကြီးကြလာပြီဆိုရင်ဖလဲပရီကုံဆွဲလို့အဝိနိနီဝတ်ထားတဲ့မိန်းမတယောက်ကိုအိမ်မက်ထဲမြင်ရတယ်အဲ့ဒီလိုမြင်ရပြီဆိုမှဖြင့်ခொနီယာအတွင်းတေတာပဲကျုပ်တို့ဖိုးလဲတေကန်ကြီးမှမြင်ရတယ်ကျုပ်တို့အဖေလဲမြင်ရတယ်ကျုပ်လဲမနှီးညားကဗျာအိမ်မက်ထဲမှာဒီမိန်းမကိုမြင်ရတယ်ဗျာကျုပ်ဖြင့်တေမာကိုဒီလောက်မကြောက်ပါဘူးဒီမိမကကျုပ်ကိုလက်ရက်ခေါ်စက်တိုင်ကိုလက်ညှိုးထိုးပြီးပြနေတာမြင်ရတာအသေးနှလုံးတုံလိုက်တာဗျာအဲ့ရကနိုးတော်ဇောကျူတွေပြန်နေတော့ရှိသေးတယ်တသက်နဲ့တကူဒီခါနောက်တခါမှမတုံလှုပ်သေးဘူးပြောသမ်းအောင်ဆရာလေးရဲ့တယ်လဲထူးဆန်းပါလားဒီလိုဗျာကျုပ်တို့အမျိုးနွယ်ကစိန်စာတင့်ထားတဲ့အမျိုးနွယ်ကိုဖို့တော်ရဲ့ကျုပ်တို့မှာမိဘဘဝတွေကဆင်းသက်လာတဲ့ရန်သူရှိတယ်အဲ့ဒီရန်သူကိုအဆက်အနွယ်တိုင်းအဆက်အနွယ်တိုင်းလက်စားချေရတယ်။ဥပမာဗျာကျုပ်တို့အဖိုးလက်ထက်မှာတစ်ဖက်ရန်သူတယောက်ကိုတနည်းနည်းနဲ့ကြံဖန်ပြီးတတ်ခဲ့ရတယ်။ကျုပ်တို့အဖေလက်ထက်မှာကျုပ်တို့အဖေကပဲဖြစ်ဖြစ်သူနဲ့ညီကိုမောင်နှမတော်တဲ့လူကပဲဖြစ်ဖြစ်တစ်ဖက်ရန်သူကိုတနည်းနည်းနဲ့လက်စားချေခဲ့ရတယ်။ကျုပ်လက်ထက်ကြတော့လေကျုပ်ကဖြစ်စေကျုပ်နဲ့ညီကိုမောင်နှမတွေကဖြစ်စေရန်သူတယောက်ယောက်ကိုဘယ်နည်းနဲ့မဆိုကြံဖန်ပြီးတက်ရမယ်ဒီတော့မှကျုပ်ဟာကျုပ်မိဘများရဲ့စကားကိုနားထောင်ရရောက်မယ်လို့အယူရှိကြတယ်ဗျအဲ့ဒါကျုပ်တို့ဘေးဘိုးဘီဘင်းလက်ထက်ကလေးကစဉ်တက်ပြီးလာတာကျုပ်လက်ထက်ရောက်ခဲ့တာပဲနေပါအောင်ဆရာလေးရဲ့ရန်သူဆိုတာဘယ်သူလဲကျုပ်တို့အဆက်အနွယ်ကမင်းမျိုးမင်းနွယ်ဖြစ်တယ်ကိုဖို့တော်ရဲ့ရန်သူဆိုတာလည်းတခြားမဟုတ်ဘူးကျုပ်တို့မြမပြင်းမင်းဆွေမင်းမျိုးတွေကပဲဟန်တာဝရီမှာဘီးအောင်မရှိတဲ့နောက်တောင်ကူပင်ကတောင်ကူပင်လက်ထက်ကလေးကစပြီးမိမတယောက်တော့နဲ့ပတ်သက်လို့တစ်ဖက်နဲ့တစ်ဖက်အကျိတ်ခဲမကျင်းနိုင်တက်ဖြတ်လိုက်ကြတာဘာကြီးတို့လက်ထက်ကရွှေဘိုးမှာဘိုးနန်းနဲ့ဘိုးသူရတို့ဓာချင်းရှင်ခုတ်ခဲကြတယ်ဆိုကြတဲ့ကကိစ္စပဲရွှေဘိုးမင်းလက်ထက်သခိုင်းမျိုးကျောက်စာဝန်ဦးမောင်အသက်ခံရတော့ကလည်းကျုပ်တို့အဆက်အနွယ်တွေကပဲဗကံမင်းလက်ထက်ကမန္တလေးမျိုးမြောက်ပြည်မှာမင်းသားကြီးဆိုတဲ့လူတယောက်ကောင်းပြက်နေတာတွေ့ရတယ်ဆိုတာလေကျုပ်တို့အဆက်ပဲဒီလိုနဲ့မင်းတစ်ဆက်ကူးပြောင်းလာခဲ့တာဗကံမင်းကမင်းနှုံးမင်းဒီဘောမင်းပါတော့မှုသွားပြီးအင်္ဂလိပ်လက်ထက်ရောက်တာတော့ဒီအကျိတ်ခဲဟာမကြည်နိုင်ပဲတစ်ဖက်နဲ့တစ်ဖက်ဗမာနေတယ်ထိုင်နေတယ်ဆိုတာကိုသတင်းစုံစမ်းပြီးလက်ဦးရဘက်ကအရင်တက်ကြတာကျုပ်တို့ဘူးလေကြိုးစီမှာတေးရတာပဲသို့တော့ကျုပ်တို့အဖေကတော့ရှမ်းပြည်ဘက်ကိုတက်သွားလို့အသက်ချမ်းသာရာရသွားတယ်ဆိုပေမဲ့ယခုတတိသတင်းအစအနမကြားရတော့ပါဘူးဗျဒီတော့ကျုပ်လည်းနောက်ဆုံးတထေးဥပိုးကျွယ်ဆိုတဲ့လူကိုတက်လို့ကြိုးစင်တက်ရမှာ
စဉ်းစားကြည့်တော့ကြောက်စရာမရှိလာပါဘူးကိုဖိုးတော်ရဲ့ကျွန်ုပ်မှာဆရာလေးရဲ့အကြောင်းများကိုကြားရတော့အခါအန်အော်တူကလေးရှိလေသည်ထို့နောက်ကျွန်ုပ်ကဆရာလေးကကိုယ့်အဆက်အနွယ်တွေတည်သိပါကသိဆိုကျုပ်တို့မျိုးနယ်တွေဟာရန်သူများကိုလက်စားချေဖို့အကြောင်းအရာဆိုရင်အကိုအကားနဲ့ကျုပ်တို့ဘိုးဘွေးပြင်လက်ထက်ကကလေးကထားပစ်ခဲ့တဲ့ကိုဘိုးတော်ကြီးခမားယုံလားဒီလိုဆိုရင်မယုံနိုင်စရာအကြောင်းမရှိပါဘူးဆရာလေးဩဒါထက်ကျုပ်ရုပ်လက္ခဏာကိုကြည့်ပြီးကိုဘိုးတော်ဘယ်လိုအကဲခတ်မိသလဲစိုးစမ်းကျုပ်ထင်သလောက်တော့ဆရာလေးကလူဆိုးတရားမဟုတ်ဘူးတစ္ဆာကလေးရှိတယ်ကိုကျင်တရားနဲ့ပြည့်စုံပြီးတီလားရှိတယ်ပြီးတော့စကားမဆုံးမီဒေါ်လာပါပြီကိုဘိုးတော်ရဲ့ခမားအကဲခတ်မညံ့ဘူးဆိုတာကျုပ်သိပါပြီဒါထက်ခမားဆောင်ရွက်ရမယ့်ကိစ္စကိုစားကြစို့ပြောပါဆရာလေးကျုပ်မှာဘယ်ကအဆွေမျိုးညာတီးမှမလာတဲ့အကြောင်းခမားမေးဘူးတယ်မဟုတ်လားဟုတ်ပါတယ်တို့ပြင်မဲ့ကျုပ်ဟာတကောင်ကျွတ်မဟုတ်ဘူးဗျ။တားမရရှိပါတယ်။ဒါကလေးတော့အခုလောက်ရှိရင်73နှစ်လောက်တော့ရှိလောက်မယ်ရော။ကလေးစင်နေတားလောက်ကကျုပ်ထွက်လာခဲ့တာ။အခုအိမ်ပြန်မြောက်တာ3နှစ်ဆိုတော့ရှင်ပြူချိန်လောက်ရောက်ရောပေါ့။တောင်ငူကိုခင်ဗျားရောက်ဘူးလား။ရောက်ဘူးပါတယ်။တောင်ငူငယ်တောင်ပိုင်းမှာဖြူးမြို့ဆိုတာရှိတယ်။ရှိပါတယ်ဆရာလေး။အဲ့ဒီမြို့ရဲ့အနောက်ဘက်3မိုင်ကျော်ကျော်လောက်ဝေးတဲ့နေရာမှာကျွဲမကူးဆိုတဲ့ရွာကလေးရှိတယ်ကိုဖိုးတော်ရဲ့ဘကူးယုံမကထွက်လာတဲ့တောင်ဆွဲတစ်ခုနဲ့ခြေကြီးမှာတည့်ထားတဲ့ရွာကလေးပေါ့အဲ့ဒီရွာကလေးမှာအသက်40လောက်ရှိတဲ့မနှင်းနွယ်ဆိုတဲ့မိန်းမတစ်ယောက်ကိုတွေ့လိုက်မယ်ဇာတတောင်နဲ့ကျုပ်လက်စွပ်ကိုပေးလိုက်မယ်ဇာကိုမနှင်းနွယ်ကိုပြမြားလက်စွပ်ကိုတော့တိတိချာချာပေးလိုက်ပါဗျကျုပ်သားကြီးတော့ဒီလက်စွပ်ကိုဝတ်ပေးရမယ်ဘယ်လောက်ပဲကြက်တဲကြက်တဲဒီလက်စွပ်ကိုဘယ်နည်းနဲ့မှမယောင်းဘူးအကြောင်းကိုလည်းပြောပြပါ။ကောင်းပါပြီဆရာလေး။ဒီလက်စွပ်ကိုပြပြီးစာကိုပေးတဲ့အခါမှာမနှင်းတွေကကျုပ်တို့ဘေးဘိုးဘီပင်လက်ထက်ကလေးကစပြီးဒါသိမြည်သက်ပေးအပ်ခဲ့တဲ့ကြေးတစ်တာလေးတစ်လုံးကိုထုတ်ပေးလိုက်မယ်။အဲ့ဒီတစ်တာထဲမှာပါတဲ့စာပေတွေကိုဖတ်ကြည့်တဲ့အခါကျမှကျုပ်တို့အဆက်အနွယ်ရဲ့ယာစွင်ဟာတာပြီးထင်ရှားလာလိမ့်မယ်ကိုဘုရော။ယာစွင်ကအတော်လေးရှည်လေတော့အခုတော့ကျုပ်ပြောပြဖို့အချိန်မရှိလာဘူး။အဲ့ဒီစာတိုက်စာလို့ဆိုရင်လဲစိုးနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့မဏိရတနာမင်းသမီးကလေးကိုမြုပ်နှံထားခဲ့တဲ့အခါသူဝတ်ထားတဲ့လက်ဝတ်လက်စားစိန်ရွှေရတနာတွေကိုတခုမှဖြုတ်မိယူလိုက်ဘူးတဲ့။ဘလဲပရိတကုံအသက်ပြတသိန်းတန်နဲ့အဲ့ဒီအလောင်းရှိတဲ့နေရာကိုပေးစားတုတ်ထဲမှာအညှိုးနဲ့တကွခမားတွေးရလိမ့်မယ်။ပြီးတော့တခုလဲရှိသေးတယ်။ပြောပါအောင်ဆရာလေးကိုဘိုးတော်တနေ့ညကမီးခွင်းနဲ့လက်စွပ်အကြောင်းကိုပြောဘူးတယ်မဟုတ်လားဟုတ်ပါတယ်မီးခွင်းရုံဘယ်ကမလဲတခါတည်းရန်သူတွေတောင်နှိမ်နေနိုင်တဲ့အစွမ်းရှိတဲ့ကြောက်ကောင်းတွေရှိတယ်ကိုဘိုးတော်ရဲ့ဒီဘက်ကခမားကဘုသူတာတိတ်မရှိလာသေးဘူးမီးခွင်းနဲ့ကြောက်လောက်ပဲတွေ့ဘူးသေးတယ်ကျုပ်ကတော့ရခိုင်တောင်ငူဇင်းမယ်ရိုးရီးယားနဲ့ရှမ်းပြည်တခွင်ပြဲပြဲစီအောင်ရောက်ဘူးလေတော့ဒီကြောက်မြက်ရတနာတွေအကြောင်းကိုသိတယ်ကြားလဲကြားဘူးလေဘီးနောင်ရဲ့ဗရန်များလက်စွပ်အကြောင်းကခင်ဗျားကြားဘူးလားမကြားဘူးပါခင်ဗျဘီးနောင်ရဲ့လက်ဝတ်တော်ဟာဘလောက်များစွမ်းသလဲဆိုရင်မင်းလုံးတမိန်ထောရမခေါင်းဆောင်တဲ့တပုံများကိုနှိမ်နေတဲ့အခါမှာဒီဗရန်များလက်ဝတ်ရတာကိုအားပြူပြီးလက်စွပ်ထဲမှာပေါ်လာတဲ့အရေးရောင်ကိုခုတ်လိုက်ယုံနေမြတပုံတွေဟာအတုံးယုံကြဆုံးရလို့မဟုတ်လားဗျဒီလိုဖြင့်တင်လဲစွမ်းပြီတာပဲဆရာလေးပြင်းအောင်နဲ့ရွာဆံပြီးနောက်အဲ့ဒီလက်ဝတ်တော်ဟာတောင်ကိုပင်မင်းခေါင်လက်ထဲကိုတနည်းနည်းနဲ့ရောက်လာပြီးနောက်ဆုံးအခုကြုတ်ပြောတဲ့မဏိရတနာမင်းသမီးခလေးလောင်းကိုမြုပ်စင်အခါမှာတခါတည်းပါသွားတယ်ကိုဖိုးတော်ရဲ့ဒီလက်ဝတ်ရတနာတစ်ခုတည်းနဲ့ပဲဒီတိုက်ဟာဘလောက်တန်ဖိုးထိုက်နေသလဲအဲမဏိရတနာမင်းသမီးလေးနဲ့ချုပ်တို့အမျိုးနွယ်နဲ့ဘလို့ဆက်နွယ်ခဲ့လဲဆိုတာအဲ့ဒီစာပေဖတ်ကြည့်တော့သိပါလိမ့်မယ်ကိုဘိုးတော်ဒီစာပေကိုဖတ်ပြီးဒီအညွန်တိုင်းခမားလိုက်ချင်လိုက်နိုင်တယ်ဒီပြင်ပစ္စည်းတွေကိုတော့မမှန်မောပါဘူးအဲ့ဒီလက်စွပ်တစ်ခုတည်းနဲ့ပဲကျုပ်ပြင်းစွန်စားပြီးလိုက်တော့မယ်ဆရာလေးဩဒါထက်အခုတင်ကစကားကိုဆက်ပြောရအောင်မယ်ကျုပ်လက်စွပ်ကိုမနှင်းရွက်ကိုအပ်ပြီး
စာပေတော့ကိုခမည်းရတဲ့အခါမှာကြည့်ရှုမှတ်သားပြီးတဲ့နောက်တခါတည်းဖြောက်ပြက်ပြစ်စီခြင်းနဲ့ကျုပ်သားကိုတော့အတိမပေးသေးခြင်းဘူးဟိုးဘိုးဘေးပြီးပြင်လက်ထက်ကလေးကစားတဲ့ရန်ညို့ကိုကျုပ်လည်ပင်ဆိုတဲ့ကျိုးဝင်းမှာအဆုံးသက်စီခြင်းနဲ့ဆိုပါတော့ကဖို့တော့ကောင်းပါရဲ့ဆရာလေးရန်စရန်ကျွေးမီးစဆိုတာအကျွေးမထားကောင်းပါဘူးယာအင်းဒီရန်သားငိမ့်သွားရင်ကျုပ်သေးပြောပါပြီယာသို့တော်ခမားဆောင်ရပေးဖို့အကြောင်းဆက်ပြောရအောင်မယ်ဒီလိုဗျဒီကနေပြီးတောင်ငူနယ်ကိုရောက်အောင်သွားဖို့ဇေယိစကားအတွက်ကျုပ်မှတောင်းဝန်ရှိတယ်ဒီအတွက်ကိစ္စမရှိပါဘူးဆရာလေးကျုပ်ဟာကျုပ်ကြံဖန်သွားပါမယ်မဟုတ်တာပဲဗျကျုပ်တောင်းဝန်ကိုကျုပ်ထမ်းရလိမ့်မယ်ကျုပ်မှငွေပါပါတယ်ဟောဒီမှာစမ်းကြည့်စမ်းဆရာလေးဒီ၎င်း၏အင်ဂျင်အနားဘက်ကိုကျွန်ုပ်အားစမ်းသက်စေသဖြင့်ကျွန်ုပ်လည်းလက်ဖြင့်စမ်းကြည့်ရမကျွတ်ကျွတ်စာရွက်ခောက်လေးတစ်ခုကိုတွေးရလေသည်ထို့နောက်ဆရာလေးသည်အင်ကြီးကြိတ်တစ်ခုဖြင့်အနားဘက်တွင်ချုပ်၍ထားသောအချီချုပ်ရုံးများကိုတဖြည်းဖြည်းကော်ထုတ်လိုက်လျာအတွင်မှငွေစက်ကူခောက်လေးမှာတရာကျပ်တန်ငွေစက်ကူတစ်ချပ်ဖြစ်ကြောင်းတွေးရလေသည်ဆရာလေးသည်ထိုငွေစက်ကူကိုကျွန်ုပ်၏လက်တွင်သို့ထည့်၍ "gain ကိုဖို့တော့ခီးစိတ်တို့လက်ခံပါဗျာ"ဟုတ်ကျွန်ုပ်ကအတင်းပေးရပြီးနောက်လက်စကူတော့အခုမယူပါနဲ့အောင်ဗျကျုပ်ကိုကြိုးပေးပြီးကျုပ်ပေးမယ်ဘာပြောလဲကျုပ်နားမလဲပါဘူးကျုပ်ကိုကြိုးပေးပြီးတော့ကျုပ်ပေးပါမယ်ခမားကိုကြိုးပေးပြီးရင်ခမားကဘာပေးနေကြလို့သေးလို့လဲအလောင်းမှာဖြုတ်ယူရုံပေါ့အင်းလေကြည့်ကြသေးတာပေါ့ဩဒါထက်ကျုပ်တော့စိတ်ချပြီနော်ကိုဘိုးတော်ပြီးတော့ခမားနဲ့တွေ့ရတာကျုပ်မှာတိတ်ကန်ကောင်းတာပဲဗျဟိုရောက်တော့တာမနှင်းနယ်ကိုစိတ်ချမ်းသာအောင်တက်နိုင်သလောက်ခမားကြည့်ပြီးပြောလိုက်ပြီးတော့ဟုတ်လားစိတ်ချပါဗျာဖီထုပ်ကလည်းခမားလိုရောက်ကိုကူးမှတ်ပြီးတခါတည်းကိစ္စတုံးမိသာရှုပ်ပစ်လိုက်ပါဗျာရှုပ်လိုက်ပါမယ်ဆရာလေးစိတ်ချပါပီဇာမှာပါတဲ့တိုက်ဟာလည်းကျုံမိမများနေတဲ့ရွာကဒုံညာ၏ခရီးလောက်တောင်ပေါ်ကိုတက်ပြီးသွားရတဲ့နေရာမှာရှိလိမ့်မယ်ဒီဟာတော့ခမားသဘောတစ်ခုပဲလိုက်လူကလိုက်မလိုက်လို့ရင်လည်းနေပေါ့ဗျာနားလည်ပြီမဟုတ်လားနားလည်ပါပြီဗျာ၎င်းတော့ကျွန်တော်တို့လည်းတန်ချောင်းခောက်တန်ကြားရသည်နဲ့အိယာတို့အတီးတီးဝင်ကြလေသည်ကျွန်ုပ်မှဆရာလေးပြီးတော့တရားကျက်တန်ငွေဆက်ကိုတင်းလျော်သောနေရာတစ်ခုတွင်ဝတ်ထားပြီးနောက်ဆရာလေး၏စကားများအစမှအဆုံးတိုင်သုံးသက်ဆင်ခြင်လျက်ရှိသည်ဖြင့်ရုတ်တရက်အိမ်မပျော်ပဲရှိနေရာဆရာလေးဤတကြောက်ကြောက်မြည်သောစိတ်ပရိသန်နားထောင်ရင်းညနှံမှအိပ်ပျော်သွား၏သုံးရမြောက်သောနေ့၌ဆရာလေးကကြိုးမိန်ပေးလိုက်၏ဆရာလေးဟာအယူခံဝင်မဝင်ရုံးကမေးမြန်းရာမဝင်လိုကြောင်းဖြေဆိုသဖြင့်ခုနှစ်ရက်မြောက်အကြာတွင်ဖြစ်တံကိုခံယူရန်စောင့်ဆိုင်းလျက်ရှိနေခဲ့လေသည်ထိုရက်တော်တွင်၌ဆရာလေးဟာကြိုးတံခံရမည်သူများထားရာကြိုးတိုက်တွင်ခြားထားခဲ့ပြီဖြစ်၍ကျွန်ုပ်တို့ကိုမရပဲရှိနေခဲ့ရာအမိန်ပေးသည့်နေ့ညနေကတခဏတာမျှ၎င်းနှင့်မျက်နှာချင်းဆိုင်လိုက်ထိုအခါဆရာလေးကကျုံမာတာတွေအားလုံးမှတ်မိတယ်နော်ကိုဖိုးတော်ဟုတ်ပြောသဖြင့်ကျွန်ုပ်ကကောင်းစွာမှတ်မိကြောင်းနဲ့၎င်းပြောခဲ့သည့်အတိုင်းတသိမသိလိုက်နာဆောင်ရွက်မည်ဖြစ်ကြောင်းကိုထပ်မံခရီးပေးလိုက်သည်ဂျုံမိန်ပေးခြင်းခံရသောတရားခံများမှအများအဖြစ်စကားအပြောဆိုမမှန်အနေထိုင်အသွားအလာမမှန်ပဲခရောင်ချောက်ချားရှိနေတတ်ကြတော့လေဆရာကလေးမှာတစုံတရာအိမ်ကြီးပြက်ချင်းမရှိပဲနေခဲ့သဖြင့်ထောင်သားများနဲ့တကွ၎င်း၏တက်တီကောင်းမွန်ကိုထုတ်ဖို့ကြီးကျူးမိကြသည်ဂျူတိုက်သူခေါ်ရေးသွားကန်ဤ၌လက်စွပ်ကိုကျိုးပေးပြီးတော့ကျုပ်ပေးပါမယ်ဗျာဟုထပ်မံပြောသွားသည်သဖြင့်ကျွန်ုပ်မှာထိုအိဗယ်မရှိသောဇကားကိုထပ်မံကြားရပြန်သောအခါပို၍အံ့အားသင့်မိဆရာလေးမှာအပြင်၌အိမ်တွေကောင်းတော်လေသူဒီရန်ပြောရည်သွားသောဇကားဖြစ်ပေသလားဟုတ်တွေးမိသည်ဆရာလေးအကျိုးပေးမိနနက်မှာအတော်ပင်ချမ်းရည်သောနေ့တစ်နေ့ဖြစ်၍6နာရီကျော်ကျော်အချိန်တွင်ကျိုးစဉ်စီမှဇကားတီးတူပြောသူတံများကြားရပြီနော်အောင်ကြီးဆိုသူဘာရတယောက်သည်ထောင်မိုးကလေးအခန်းရှိရာသို့ပြေးလာသည်ကိုတွေ့ရလေသည်ကျွန်ုပ်ကဟေးအောင်ကြီးဘာဖြစ်တာလဲကွာထောင်မိုးကြီးလည်းပြာစည်းပြာနဲ့ပြန်သွားတယ်ဘာဖြစ်လို့လဲကျိုးပြကြသွားတယ်ဒါကြောင့်ကျွန်တော်ကျိုးတည်လာယူတာဆရာကျွန်တော်တို့တောင်မှဒီလိုတခါမှမဖြစ်ဘူးတိတ်ထူးသန်းတာပဲဒ
ဒီဆီယံလေးတို့ဆိုတဲ့လူဟာလူထုလူသံတယောက်ပဲဆရာ။အောင်ကြီးကမော်ကြီးပန်းကြီးပြောလိုက်ရာတွင်ကျွန်ုပ်မှာရခိုင်ကားတဲ့ပို၍ဆရာလေးအပေါ်တွင်ကြီးညိုစိတ်များဖြစ်ပေါ်လာမိ။ထိုအခါမှချုပ်ကိုကျိုးပေးပြီးတော့မှလက်စုပ်ကိုကျုပ်ပေးပါမယ်ဟူသောစကားကိုလေးနက်သောအတိတ်ပဲရှိသောစကားဖြစ်ကြောင်းဆရာလေးမှတာမန်လူတယောက်မဟုတ်ကြောင်းကျွန်ုပ်စဉ်းစားမိ။သို့သောဒုတိယကျိုး၌ကဆရာကလေးမှအသက်ပါ၍တွားရှာ၏။လူတို့မှမြည်များပြင်စွမ်းစီကောင်မူအစုံရ၏အာနာဖြင့်ပေးအပ်သောအပြည့်တန်ကံမူကဒွန်းလန်ခုခံနိုင်မည်မဟုတ်ပေစွမ်းစီဆိုသူများလည်းအခါခတ်သိမ်းစွမ်းနိုင်ကြမည်မဟုတ်လောအာဟုသကံဝင်ရောက်ကာလပျက်စီးရမည်မလွယ်သည်15မိနစ်ခန့်ကြာသောအခါထောင်မူကြီးကကျွန်ုပ်နှင့်တွေ့လို့ကြောင်းထောင်ပြတာတယောက်အားအခေါ်လှုပ်သဖြင့်ကျွန်ုပ်လည်းလိုက်ပါသွားလျာအလောက်ခန်းသို့ရောက်သောအခါထောင်မူကြီးသည်ကျွန်ုပ်အားဆရာကလေးကလက်စွပ်တကွင်းကိုပေးခဲ့ကြောင်းပြောပြီးလင်လက်စွပ်တကွင်းကိုပေးအပ်လေလက်စွပ်မှာဆရာလေးလွတ်တင်ဝတ်ထားသောဗရန်များလက်စွပ်ကလေးဖြစ်ရာရွှေမှာတုံးမူသားခန့်ရှိပြီးလင်တောင်းကလူများဝေးလေရှိသောပန်းကွင်းပုံကွင်း၍ထား၏ကျောင်းဒီလုံးမှာရွေးကြီးခန့်သာရှိတော်လဲတွင်းထွက်ကြောက်စစ်နှင့်တူ၍အရေးသွေးမှလည်းကောင်းလာ၏ထိုလက်စွပ်ကိုကျွန်ုပ်လူတော်အခါမှပြန်ပေးရန်ပြောပြလျင်ကျွန်ုပ်လည်းလက်စုပ်ကိုထောင်မူကြီးထံအနှံထားလိုက်လေ။ထိုနေ့တနေ့လုံးထောင်သားများသည်အလုပ်လုပ်ရရင်စူယုံမိတိုင်းဆရာကလေး၏အကြောင်းကိုပြောကြပြီးလျင်တချို့ကဆရာကလေးမှာမော်ဆရာတယောက်ဖြစ်သည်ဟူ၍၎င်းတချို့ကလည်းကျွန်ုပ်အားပေးခဲ့သောလက်စုပ်အတွက်ကြိုးပြတ်၍ကြာခြင်းဖြစ်သည်ဟူ၍၎င်းတချို့ကလည်းအမှုစီရင်ခြင်းမှမတရားသဖြင့်နတ်များတကူးပြခြင်းဖြစ်သည်ဟူ၍၎င်းအမျိုးမျိုးထင်မြင်ချက်ပေးလျက်ရှိကြကုန်၏ထုံညာ၌ကျွန်ုပ်မှဆရာလေး၏အကြောင်းနှင့်တကား၎င်းပြောဆိုမှာကြားခဲ့သောစကားများကို၎င်းကျွန်ုပ်ထောင်မှထွက်သောအခါဆောင်ရွက်ရမည့်ကိစ္စများကို၎င်းတွေးတော့ကမျက်စိကြောင်၍နေသဖြင့်ရုပ်ရည်အိပ်၍မရဘဲနက်နက်မိုးလင်းကန်ဤမှအိပ်ပျော်သွားလေ။ရှေးလျသောအထုပ်ပတိကိုအတူချုပ်၍ရေးမည်ဆိုသောကျွန်ုပ်သည်ထောင်မှလွတ်မြောက်သောအခါအဝတ်စားတိလျော်ယုံများဝယ်ချမ်း၍ငင်းကြံမျိုးမှမီးရထားဖြင့်တောင်ကူဒီစထရိတ်ရှိဖြူးမျိုးတို့လိုက်ပါခဲ့လေ။ကျွန်ုပ်စီးခဲ့သောယထာမှာနံပါတ်၄အစုံယထာဖြစ်၍တောင်ကူမျိုးတို့နက်နက်၂နာရီတွင်စိုက်ရောက်ပြီးလျင်ဒုံနာရီခွဲလောက်တွင်ဖြူးမျိုးတို့စိုက်ရောက်လေသည်။ကျွန်ုပ်မှာထုံမျိုးတွင်အတီကျွမ်းလည်းမရှိ။ကျွဲမကူးရွာသို့သွားရန်အချိန်လည်းမလှသဖြင့်နက်နက်လင်းသည့်တိုင်အောင်ဘူတာအတွင်း၌ပင်စောင့်ဆိုင်းလျက်ရှိခဲ့လေသည်။နက်နက်လင်းသည့်ဤတစ်ပိုင်းနှင့်ကျွန်ုပ်သည်ကျွဲမကူးရွာသို့သွားရန်လမ်းကိုစုံစမ်းလျက်ရှိလျာလူတယောက်ဒီဘူဒာယုံမှတောင်ဘက်သို့ညွန်ပြလျက်မြည့်ထားအလံတိုင်းကိုကြော်ပြီးသည့်နောက်လက်ရဘက်သို့ကြောက်တွဲများဆွဲရန်ခင်း၍ထားသောယထာလံအတိုင်းလိုက်၍သွားကအနောက်တောင်ခြေရောက်တည်ဖြစ်၍ထိုတောင်ခြေတွင်ကျွဲမကူးရွာရှိကြောင်းညွန်ကြားသဖြင့်သိရှိရ၏ထို့ဖြစ်၍ကျွန်ုပ်လည်းနနက်စာကိုအဝါစားပြီးနောက်အခြားစားတုပ်စရာများအဝေးဖြင့်ထုတ်ပြီးသောယထာလံအတိုင်းတောင်ဘက်သို့လျှောက်ခဲ့လေ၏နဖာလုံခန့်သွားမိ၍အလံတိုင်းတစ်ခုသို့ရောက်လျင်လက်ရဘက်သို့ခွဲလျင်အနောက်ဘက်သို့တွားသောလမ်းအတိုင်းလိုက်ခရာချောင်းရထားလမ်းကလေးမှာစိမ့်လန်းသောကွင်းပြင်များအလဲတွင်ဖြူးလျက်ရှိလေ၏အနောက်တောင်ပိုင်းတွင်ရှိသောဘကိုးယုံမ၏တောင်စွဲမှာဂုံဝန်ကျောင်းများထွက်နေသဖြင့်မြည့်ထားဌာနမှထိုတောင်ခြေတွင်ကြောက်တူးစခန်းတစ်ခုဖွင့်ထားပြီးလင်ထိုလမ်းကလေးဖြင့်ဖြူးမျိုးသို့အရောက်ကြောက်များကိုတည်ယူကြောင်းနောက်တွင်စုံစမ်းသိရှိရလေသည်တောင်ခြေမှာ၃မိုင်ကျော်ကျော်၄မိုင်နီးပြားမှဝေးသဖြင့်ကျွန်ုပ်လည်းခရီးလိုတွင်တွေ့ရသောလေတဲလေးတစ်ခု၌ခိတမြနား၍တနာဤမြတ်သွားမိလက်တော့တောင်ချီသို့ရောက်ခဲ့လေ၏တောင်ဆွေများမှမြောက်ဖက်မှတောင်ဘက်သို့စီတန်းလျက်ရှိလျာတောင်ကပန်းများမှတစ်ပင်ဝါပင်တို့ဖြင့်စူပြေစွာဖုံးအုပ်လျက်ရှိနေတော်လဲတောင်ချီနှင့်တောင်လမ်းများတွင်အလွန်ကြီးမားသောကြောက်ဆိုင်ကြောက်ခဲကြီးများကိုတွေ့မြင်ရ၏ကျောင်းရထားလမ်းကလေးမှာတောင်ဆွေနှစ်ခုကြားသို့ထိုးဝင်သွားပြီးလျင်ဒိုင်နမိုက်ဖြင့်ဖောက်ခွဲ၍ထားသောတောင်ကန်းရှိကြောက်တုံးကြီးများမှာအချို့နေရာများတွင်အစိတ်စိတ်မှောင်မှားဖြစ်၍နေသည်ကိုတွေ့ရ၏တောင်ကျားနှစ်ခုတွင်သို့ဝင်သွားသောမီးရထားလမ်းတစ်ဖက်တစ်ချက်၌လေး90ခန်းများရှိသောတဲကလေးများဖြင့်ဝန်းရံလျက်၎င်းတို့မှာကြောက်အလုံသမားများကူလီတဲများဖြစ်ဟန်လက္ခဏာရှိလေ၏ထိုနေရာနှင့်လေးဘလုံးခန့်အဝေးတွင်ကျွဲမကူးရွာကလေးတည်ရှိ၏ကျွဲမကူးရွာကလေးမှာအင်ဂျီ30ခန်းသာရှိ၏ကျွန်ုပ်လည်းဆရာလေး၏ဇနီးမနှင်းနယ်ကိုအလွယ်တကူရှာဖွေတွေ့ရှိလေသည်မနှင်းနယ်မှာ
အသက်40ခန့်မြောက်ရှိသေးတော်လဲတောင်သူတို့ဤတဘောဝအလောကျမ်းများကိုလောက်ကန်ရဟန်လက္ခဏာရှိ၍၎င်း၏ရုပ်ဆင်းမှာပို၍အိုမင်းသည်ဟုမှတ်ထင်ရလေ၏ကျွန်ုပ်လည်းပထမ၌ဆရာလေး၏အသီးမိတ်ဆွေတစ်ယောက်ဖြစ်ကြောင်းဖြင့်လှည့်ပတ်ပြောဆိုပြီးလင်မိဖွဲ့လျောင်းမင်းနှင်တွင်သည်လက်ဖက်ရည်ချမ်းခြေသားကြောင့်ကောက်ညင်းဆိုင်ထန်းလျက်အစားရှိသောဒေါ်ဒလိအစားအသောက်များဖြင့်ပေါ်ရည်စွာအိတ်ခံရှာလေ၏ဆရာလေး၏အကြောင်းကိုမေးမြန်းကြည့်ရာတွင်ဆရာလေးမှာအိမ်တွင်တနေ့အတွက်စားစပါးမျိုးစပါးရေမီးထင်းမှစ၍လုံလုံစွာထားခဲ့ပြီးလင်းစေးဝါးများရှာဖွေရန်အထက်မြို့ကြီးရွာများသို့တက်သွားသည်မှာ၃နှစ်ကျော်များရှိခဲ့ပြီဖြစ်ကြောင်းယနေ့တိုင်သတင်းများမကြားရကြောင်းဖြင့်ပြောလေ၏ထိုအခါကျွန်ုပ်လည်းမနှင်းနွယ်အားစိတ်ကိုငြိမ်သက်စွာထား၍ချုပ်သေးစီရန်ပြောင်းပြပြောဆိုပြီးတော့ဆရာလေးပေးလိုက်သောစာနှင့်လက်စုပ်ကိုထုတ်၍ပေး၏မနှင်းနွယ်သည်စာကိုဖတ်ပြီးနောက်အခြားမိန်းမများကဲ့သို့ရှိုက်ကြီးတငင်အော်ဟစ်ငိုကြွေးခြင်းမပြုပဲမျက်ရည်ပေါက်ပေါက်ကြီးများကြာ၍လာပြီးလင်ချိန်မနိုင်ခဲမရဖြစ်၍နှခမ်းများမှသွေးများဆုတ်လာ၍လာသည့်တိုင်အောင်အန်ကျိတ်၍ထားလေကျွန်ုပ်ကလည်းတက်နိုင်သမျှတရားနီးလန်းပြ၍၎င်းအားနှစ်သိမ့်စေရ၏အတန်ငယ်များစိတ်သက်သာရရသောအခါမနှင်းနေသည်မျက်ရည်များကိုတုပ်ပြီးနောက်ဟုတ်ပါတယ်ဟုတ်ပါတယ်ဒီစားပေထုတ်ပါပဲသူတို့တမျိုးလုံးတစ်ဆွေလုံးကိုနှိပ်စက်နေတာသူတို့တမျိုးလုံးကိုကျင်စာတင်နေတဲ့အမျိုးပဲမောင်ကြီးရဲ့သူတို့အဆက်အနွယ်တွေကတေချင်းဆုံးနဲ့တင်ရတဲ့လူပေါင်းဘလောက်များပြီလဲပြီးမယ်ပြီးမယ်ဒီလောက်တောင်တားဆင်မြေဆက်နှိပ်စက်နေတဲ့ပေးစာမောင်ကြီးယူသွားပြီတော့ဟုတ်ပြောပြဆိုဆိုနေပင်တူရင်းတစ်ချောင်းကိုကင်ကအိမ်ပေါ်မှဆင်း၍တောင်ချီစီတို့ရှောက်သွားလေနိုင်ဝဲခမ်းမြကြသောအခါမနှင်းနယ်သည်ရှင်စင်းများကလျက်ရှိသောအလျားတထောင်အနံတမိုက်ခန့်ရှိခြေဝါဖြင့်ပြုလုပ်ထားသောတစ်တာကလေးတစ်လုံးကိုပိုက်၍ပြန်လာခဲ့ပြီးလျှင်တစ်တာကိုကျွန်ုပ်အားပေးအပ်ပြီးနောက်သူစားထဲမှပါလာတဲ့အတိုင်းမောင်ကြီးကြည့်ရှုပြီးဖြက်စီးပြစ်လိုက်ပါတော့မောင်ကြီးရဲ့ကောင်းပါပြီမနှင်းနယ်ဒီထဲမှပါတဲ့စာပေတော့ကသူတို့ဘိုးဘေးပြပင်လက်ထက်ကစားပြီးတားစင်မြင်ပြက်တလက်ကတလက်ပြောင်းပြီးလာခဲ့တာဆရာကလေးလက်ထက်သာရောက်ကြောဘယ်တော့မှကောင်းကျိုးမပေးခဲ့ပါဘူးရှင်သူ့ပြောကသူ့ဘိုးအဘေးလက်ထက်ကလေးကညှိုးထားခဲ့တဲ့ရန်သူတွေကိုလိုက်ရှာပြီးတနည်းနည်းနဲ့ကြံဖန်တက်ရတဲ့အလုပ်တည်းရှင်အခုသူ့စီစဉ်တဲ့အတိုင်းပဲမောင်ကြီးကဒီတစ်တာယူပြီးနောက်ဆုံးဖြောက်ပြက်ပြစ်လိုက်ရင်ကျမသားကလေးလည်းဒီဟာတွေမသိတော့ဒီရန်လည်းနှစ်ဦးနှစ်ဖက်တခါတည်းအေးသွားတော့မှာပါပဲဒီဟာအကောင်းဆုံးပါပဲရှင်။ဩဒါထက်ခလီးလည်းမမြင်ရပါလား။သူများစီမှာအခါစားထားရတယ်မောင်ကြီးရဲ့။အခုချိန်ဒီတောထဲမှာနွားချောင်းပြီးနေမှာပေါ့။ဂျေးဝါတစ်တာကလေးမှာအပေါ်ရန်တွင်ကြီးညီများရှင်စင်းများဖြင့်ပေးကြံလျက်ရှိတော်လဲ။၎င်းတို့ကိုစေးကြောတုတ်တင်လိုက်တော့အခါအယောင်များထွက်၍လာပြီလေ။လာပါတော့ချူပန်းချူးနယ်များပေါ်၍လာ၏။တစ်တာမှာတော့မရှိပဲအံဖုံးအထစ်တမျိုးဖြင့်ပြုလုပ်ထားလေရာပန်းများထုလုပ်ပုံနဲ့ကွာတစ်တာပြုလုပ်ပုံမှာအလွန်ရှေးကြသောလက်ရာတစ်ခုဖြစ်လေသည်ကျွန်ုပ်လည်းအဖုံးနှင့်တစ်တာကိုကြားတွင်ကိုက်၍နေသောအညစ်အကြေးများကိုဓာတ်အုပ်ဖြင့်ကောက်ထုတ်ပြီးနောက်တစ်တာကိုဖွင့်လေရာနောက်ဆုံး၌တစ်တာပွင့်သွားလေ၏တစ်တာတွင်၌ကပီရွယ်များကိုညင်ညာစွာစီးထောင်လျက်အချိန်တာရှည်စွာခံစီရန်ဖျောင်းဖြင့်လိမ့်ကြံဖုံးအုပ်ထားသည်ဖြစ်အောင်ကျွန်ုပ်လည်းပီရွယ်များကိုတရွတ်စီစိတ်ပါဝင်စားစွာဖတ်ရှုလေ၏ပီရွယ်ပေါ်တွင်တွေ့ရှိရသောစာများမှာအလွန်သေးငယ်သောလက်ရည်ဖြင့်ရေးထားပြီးလျင်တက်ဂရစ်များကိုကြည့်ရခြင်းအပြင်ထိုပေစာထုတ်များမှာနှစ်ပေါင်း400နီးပြားရှိပြီဖြစ်ကြောင်းတွေ့ရ၏စာမုံများမှာအတော်တန်ရှည်လျား၍ဆရာလေး၏အဆက်အနွယ်များကိုအစဉ်အတိုင်းဖော်ပြထားလေသည်ဗီဇာ၌ပါသောအကြောင်းအရာများမှာထိုချိန်ဒီကဟန်တာရီပြည့်ရှင်ဘင်းတော်သည်အထုအထိတ်ရောက်ပြီးသည့်နောက်နှစ်ပေါင်းတော်ကြာရှိပြီဖြစ်၍ညီတော်တောင်ငူမျိုးသားမင်းကောင်သည်ကေတုမလီတောင်ငူမျိုးတွင်ထီးနန်းစိုးစံလျက်ရှိလေသည်မင်းကောင်ကြီးမင်းတွင်မိဖုရားငယ်တစ်ပါးနှင့်မွေးဖွားသောတမီးတော်တစ်ပါးသည်အသက်16နှစ်မြရှိလက်သောရုပ်ဆင်းလက္ခဏာကြံ့အင်္ဂါနှင့်ပြည့်စုံ၍၎င်း၏သတင်းမှာအတိုင်းတိုင်းအပြည့်ပြည့်တွင်မွေးလျက်ရှိလေ၏ခမဲတော်မင်းခေါင်ဘရင်သည်
တမဲတော်အားလွန်စွာချစ်မြတ်နိုးတော်မူပြီလင်အရွယ်ရောက်ပြီဖြစ်ရကောင်တမီးတော်နှင့်ထိုက်တင်သောကျင်ဘတ်တော်ကိုကြည့်ရှုရှာဖွေလျက်ရှိလေသည်ဇင်းမဲမျိုးသား၌လည်းတားတော်များအနက်နန္နာကျော်ထင်အနော်ယထာဆိုသူသည်ဓာခုတ်လှန်ထိုးမြင်းစီစင်စီအတက်တွင်အချားမင်းကြီးမင်းသားများထက်ကျွမ်းကျင်စွာရှိလာသည်ဖြစ်၍တနေ့တနေ့ထားကြွလျက်ရှိသောစင်ရိုင်းတကောင်ဤရန်ကိုနှိမ်နှင်းရန်မင်းကြီးမင်းခေါင်သည်ဒူတော်မောင်ဇင်းမဲအနော်ရထာထံအကျိုးအကြောင်းတဝင်လာများပို့လေထိုအခါဇင်းမဲအနော်ရထာသည်ထိုကိစ္စနှင့်အသိလျော်သုံးဖြစ်သောတားတော်နန္နာကျော်ထင်အနော်ရထာ၎င်း၏ငယ်ကျွန်းနောက်ပါအချွေရံများနှင့်တကွာတောင်ငူမျိုးတို့ချီတက်စေထိုအကြောင်းကိုကြားသောအခါမင်းကြီးမင်းခေါင်လည်းလွန်စွာနှစ်သိမ့်အားရတော်မူပြီလျင်မင်းသားကလေးအားမျိုး၏အရှိတ်တကားဝါမှအဆောင်ရောင်တို့ဖြင့်ကြိုစေ၏မင်းသားကလေးသည်မြို့ထဲတွင်တင်းကြီးမြသာဆံနေ၍နောက်တနည်းနဲ့တွင်တောင်ငူမြို့ဤအရှိတ်တောင်းတဲ့ထဲသို့နောက်လိုက်အချွေရံများဖြင့်စင်ရံရံကိုနှိမ်နှင်းရန်ထွက်ခဲ့ရာမြို့မှသုံးတိုင်မြဝေးသောတောတစ်ခုသို့ရောက်လာတော့အလွန်အရေးအဝါကသာကောင်းသည့်အင်မင်ကြီးများအလဲတွင်အေးမြကြည်လင်သောချောင်းငယ်လေးတစ်ခုကိုတွေ့ရသည်နှင့်ထိုနေရာတွင်တက်စကန်းဆွဲရီချလေသည်စင်ရံတောင်းကျန်းလျက်ရှိသောတောမှမင်းသားကလေးစကန်းချသည့်နေရာနှင့်ခီးတတိုင်းမြတာဝေးသဖြင့်မင်းသားကလေးသည်နေအချိန်မြင်း၌လက်ဖွဲ့လူသန်းကောင်းများနှင့်အတူစင်ဖန်းရန်တောသို့ထွက်လျက်ညနေဆောင်သောအခါတဲစကန်းသို့ပြန်လေရှိ၏ကိုရဲမြောက်သောနေ၌ဇင်ရိုင်းမှာတော်ပင်အနာတရဖြစ်ခဲ့လျက်ဇတရမြတ်သောနေတွင်အပြီးတိုင်တက်ဖြတ်နှိမ်နှင်းရရှိခဲ့လေသည်ဒေါ်လေးတွင်တင်းင်းမြဆံမြန်းခဲ့၍နောက်တနေ့၌ငယ်ချုပ်များအားဇင်ရိုင်း၏အစွဲနှချောင်းကိုဖျက်ဆီးပြီးသောမင်းသားကလေးတို့လူစုသည်မြို့တော်သို့ပြန်ခဲ့ကြပြီနော်ဘီရင်မင်းကောင်ဟာအလွန်လှပသောစင်သွေးနှချောင်းကိုဆက်တာကြလေ၏ဘီရင်မင်းကောင်လည်းမင်းသားလေးရဲရင်သောသူရတက်တီကိုနှစ်သိမ့်အားရတော်မူလာ၍ဘီတော်သို့ရုတ်တရက်မပြန်စီသေးပဲနန်းတော်အတွင်း၌ပင်တလကိုးသတင်းခန့်ပျော်ပါစွာနေထိုင်ရန်တားဆီး၍ထားခဲ့လေ၏ထိုအချိန်၌ကဘီရင်ကြီးစီတမီးတော်မဏိကလျာအတွက်ဓမ္မတော်ရွေးချယ်လျက်ရှိနေခြင်းဖြစ်ရကောင်မြေတော်နန္နာကျော်ထင်အနော်ရထာအပားတော်သို့ခေါ်ပြီးလင်ဤအကြောင်းကိုအလုံးစုံဖွင့်လျက်တိုင်ပင်တော်မူရာမင်းသားကလေးမှာညင်းပင်ရန်လုံစွာခရင်လျက်ရှိရကားဤကိစ္စမှာခမဲတော်ဖျား၏သဘောတစ်ခုသာဖြစ်ပါကြောင်းဖြင့်ရှောက်ထားလေ၏ထိုအခါမင်းကြီးသည်မိမိ၏ဒူတော်မောင်ဇင်းမဲအနော်ရထာထံတဝင်လာများပို့ဆက်စေလို့ရာမကြာမီပင်သဘောတူလာပါကြောင်းနှင့်တဝင်လာများပြန်လည်ရရှိခဲ့လေသည်ထိုအချိန်၌စေတူကြီးဗလာမင်းထင်ဆိုသူသည်ဘီမင်းကြီးအမှုတော်ကိုထမ်းရ၌သက်စွန်ကျိုးပန်းအမှုတော်ကိုထမ်းရသဖြင့်သူကောင်းပြူချင်းကိုခံရသူဖြစ်၏ဟန်တာရီနယ်ဆက်တွင်ထားကြသောတပုံအသေးမွဲတို့ကိုကိုယ်တိုင်ထွက်၍လက်နက်ဘိုးဘားအလုံးကြီးနှင့်တိုက်ခိုက်ရာတွင်အောင်းနိုင်ခဲ့သဖြင့်ဘီမင်းကြီးလည်းဗလာမင်းထင်အားများစွာသောစုတော်လက်တော်များဖြင့်ချီးမြှင့်တော်မူလေသည်ဘီမင်းကြီးချီးမြှင့်တော်စုတော်လက်တော်များကစေတူကြီးဗလာမင်းထင်အတွက်အချီးအနီးဖြစ်ခဲ့၏အကြောင်းတော်ကဗလာမင်းထင်သည်တမီးတော်မဏိကလျာကိုသာလိုလားသည့်အတွက်ဤများသောတက်ဆွန်ဆံပြားဘီးအင်အမှုတော်ကိုထမ်းဆောင်ခဲ့ခြင်းဖြစ်လေသည်ဗလာမင်းထင်မှာအသက်25နှစ်ခန့်ရှိပြီဖြစ်၍မင်းသမီးကလေးထက်6နှစ်ခန့်မြားကြီးကြံ့ခိုင်ထွားခြင်းသောလက္ခဏာရှိပြီးလျင်ငယ်စဉ်ကမှစ၍တိုင်ရီခိုင်ရီတွင်လေ့ကျင့်ခဲ့သောကြောင့်ခတ်တော်ကြမ်းတမ်းသောမျက်နှာရှိ၏စီစီအားကြံ့ရည်ဖန်ရည်ရှိပြည့်ရွယ်များ၍ကောက်ကျစ်သောညံနှင်လင်းပြည့်စုံလေဓာချင်းရှင်ပြိုင်တပွဲတပွဲ၌နန်းတွင်သူနန်းတွင်သားများကြည့်ရှုကြလျာဗလာမင်းထင်သည်မဏိကလျာမင်းသမီးလေးအားတကြိမ်မြနီးကပ်စွာတွေ့မြင်လိုက်ရသည်ဆွဲမှတ်သောဥပါဒံကိုထိုချိန်မှစ၍မဖြောက်ဖြတ်နိုင်ပဲရှိနေခဲ့လေသည်မဏိကလျာ၌မူကားအစိမ့်သက်သက်မြဖြစ်၍ချစ်ခင်ဟန်ရှိတော်လေပြိတ္တဆုံသောမင်းပွဲအလေ၌အိန္ဒိယကိုသာဆဲခဲ့ရ၏ထိုခါမှစ၍ဗလာမင်းထင်နှင့်မဏိကလျာမင်းသမီးတို့သည်မျက်လုံးချင်းစွန့်ညိချစ်ခင်လျက်ရှိကြကုန်ရာနောက်ဆုံး၌ဗလာမင်းထင်သည်မင်းသမီးအတွင်းဆောင်တွင်ခါစားသောအပြူတော်တဦးမှတဆင့်တဝင်းလွန်များဖြင့်ကူးယူလူကူးဆက်ဆံလျက်ရှိခဲ့လေသည်ဗလာမင်းထင်မူကားမိမိမှာတာမန်စစ်ဖို့တယောက်မျှသာဖြစ်၍မိသမီးတော်၏အချစ်ကိုမမျှော်လင့်ဝင်ကြဘီးရင်သမီးတော်မှာဘီးရင်သားနှင့်သာထိုက်တန်ကြောင်းမိမိ၏မေတ္တာမှာ
မမိသောပန်းကိုတုံးခူး၍လှမ်းသည်နှင့်တူကြောင်းအဆရှိသောညှူလုံးတို့ကိုတုံးလျက်ရှိရာချစ်ချင်းမေတ္တာတို့မြည်သည်ရိုးဖြောင့်သောဖွင့်လင့်ပြောခြင်းသည်တို့ထက်ခနိုးခနဲ့ပြောခြင်းကိုသဘောကျရတကတာတတိယသဝင်လာတွင်မိမိဘက်သို့ပါလာပြီဖြစ်ကြောင်းသိရ၏၎င်းအကြံမှာအကယ်၍ဘီရင်မင်းမြတ်သဘောမတူခဲ့သောမဏိကလေးအားတိုင်းတစ်ပါးသို့ခိုးယူထွက်ပြေးရမည်ဖြစ်လေသည်သို့သောကံအားလျော်သောနန္နာကျော်ထင်အနော်ရထာနှင့်စူလျာရှိပတ်လက်ထက်ထိမ်းများသည့်အခါ၌ကဗလာမင်းထင်မှစစ်ထွက်နေသည့်အချိန်ဖြစ်၏ဗလာမင်းထင်မှမျှော်မှန်းချက်ကလွဲခဲ့လေပြီအဘဲကြောင့်ဆိုသောမင်းကြီးမင်းခေါင်သည်နန်းတော်မြေလို့ဤအလဲတွင်ခန္ဓာကြီးကျယ်သောလက်ထက်တဲနှံကိုထိုးစီလျက်မင်းပုံနာများ၏အခါကောင်းရက်ကောင်းများကိုရွေးချယ်ပြီးလျင်နန္နာကျော်ထင်အနော်ရထာနှင့်မဏိကလျာမင်းသမီးလေး၏ထိမ်းများမင်္ဂလာအခမ်းအနားကိုကြီးကျယ်စွာကျင်းပပြုလုပ်စေ၏သမီးတော်ကိုမျက်နိုးတော်မူလာ၍လည်းမိမိ၏လက်ဝတ်ရတနာကိုချင်းမြင့်ပေးသနာတော်မူလေသည်ထုံညင်း၌မင်းသမီးလေး၏အဆောင်တော်တွင်ညင်းသူငယ်အိတ်ဆက်ချိန်၌အောက်ပါအတိုင်းဖြစ်ပြခဲ့၏မဏိရတနာမင်းသမီးသည်အဆောင်တော်အတွင်းသို့ဝင်သွားရာတခဏမျှကြာလတ်တော်မင်းသားကလေးသည်အဆောင်တော်အတွင်းသို့လိုက်ပါသွားလေ၏သို့သောအဆောင်တော်အတွင်း၌ကမင်းသမီးကလေးကိုမတွေ့ရချေဒလုံတော်ဤအောက်၌၎င်းအခန်းတောင်များ၌၎င်းမျက်နှာချက်ပေါက်၌၎င်းမကြံရှာဖွေလျာမတွေ့ရသဖြင့်မင်းသားလေးမှစိုးရိမ်ထိတ်လန့်၍လာပြီးလင်အခန်းအပြင်သို့အပြူတော်များအဆောင်ကင်များနှင့်တကားမုံများကိုပြောကြားလေ၏ထိုအခါအလုံးပင်ဝိုင်းဝန်း၍မင်းရှုမိတိုင်များထုံးကြီးကတခန်းလုံးနှမ်းဆောက်အောင်ရှာဖွေကြတော့လေမင်းသမီးလေးကိုမတွေ့ရတော့ချေမင်းသမီးလေးမှမြေမြို့၍သွားပြီတကယ်တော့အကယ်ပင်ပျောက်၍သွားလေသည်အခန်းမှလုံးကျုံသောအခန်းတစ်ခုဖြစ်၍မင်းသားကလေးဝင်ပေါက်တစ်ပေါက်မှသာအပြင်သို့ထွက်ရန်အပေါက်ဟု၍မရှိချေအပြင်၌ဒကံမုံများစောင့်ကြက်လျက်ရှိသည်ဖြစ်၍အပြင်သို့တိတ်ဆိတ်ထွက်သွားမည်ဆိုကမြင်နိုင်လောက်၏ဤအကြောင်းကိုညင်းချိန်အတွင်းပင်ဘရင်ကြီးရွှေနာတော်ပေါက်ကြားလျာနန်းတော်တစ်ခုလုံးအုံအုံကြွကြွဖြစ်ကလိုက်လံရှာဖွေကြကုန်၏သို့သောမင်းသမီးလေး၏အရေးအငွေ့ကိုမျှမတွေ့ရဘဲအချီးနှီးပင်ရှိခဲ့လေ။နောက်တနေ့ညနေဆောင်ချိန်၌မင်းသားလေးကစံမြန်းသောအဆောင်ပြင်ဝင်းထင်ရန်တိုင်၌ပီရွက်ကလေးတစ်ရွက်ကိုအဆောင်ကင်များတွေ့ရသဖြင့်မင်းသားကလေးအားဆက်တရာပီရွက်၌အောက်ပါအတိုင်းတွေ့ရ၏။မဏိကလေးအားကိုတွေ့လိုကယခုညတက်ကြီးကောင်းချချိန်တွင်မြို့ဤအရှိတကားနှင့်တက်တဲ့တရက်ပင်ကြီးအောက်သို့မင်းသားကလေးကိုယ်တိုင်တယောက်တည်းမြင်းစည်း၍လာခဲ့လျင်ခေါင်းမီးခြုံ၍ထားသောမြင်းစည်းယောက်ျားတယောက်ကိုတွေ့လိမ့်မည်ထိုသူလမ်းညွန်သည့်အတိုင်းလိုက်ပါသွားပါကမဏိကလျာမင်းသမီးလေးကိုတွေ့ရမည်အဆွေတော်စာ၌ရက်ဆွဲနှင့်တကွပါရှိလေသည်ဤစာကိုဖတ်ရသောအခါမင်းသားကလေးသည်များစွာမယုံကြည်လာတော့လဲထူးသန်းလာသည့်ဖြစ်၍ပိစာအညွှန်းတိုင်းတွားရောက်ရန်မိမိ၏မြင်းကိုနေဝင်သည်နှင့်တပြိုင်နက်အသင့်ပြင်ဆင်ထားရှိလေသည်သူငယ်အိတ်ဆက်ချိန်သို့ရောက်လာတော့မင်းသားကလေးသည်အသင့်ပြင်ထားသောမြင်းပေါ်သို့တက်ပြေးလျင်နန်းတော်မှထွက်၍မျိုး၏အရှိတကားသို့နှင်လေ၏အရှိတကားသို့ရောက်သောအခါတကားမှုများသည့်မင်းသားကလေးမှန်သည့်သဖြင့်တကားဖွင့်၍ပေးသည်နှင့်အရှိစူးစူးသို့ထွက်ခဲ့လေ၏မျိုးတကားနှင့်တခေါ်တာတာလောက်ဝေးသောနေရာ၌ကအဓိကတရက်ပင်ကြီးတပင်ရှိ၍ထိုတရက်ပင်ကြီးအောင်မြင်းစည်းသမားတယောက်ကိုခက်လန်းလန်းမှမြင်ရသဖြင့်မင်းသားကလေးသည်ကြောက်ရွံ့ခြင်းကင်းမဲ့စွာထိုသူရှိရသောမြင်းကိုနှင်လေ၏အနည်းသို့ရောက်လာတော့မင်းသားသည်မြင်းဆက်ကိုတက်လိုက်ပြီးနောက်အဆွေတော်ဤခရီးတိုင်းမင်းသမီးရှိရရက်ကိုညွန်ပြပါတော့ဟုတ်ပြောလေလျင်ထိုသူသည်မင်းသားအားတစုံတရာစကားပြန်၍မပြောဘဲနားလေသည်ဟန်ဖြင့်ဦးကောင်းကိုတချမ်းမြညှိမ့်ပြီးနောက်မင်းကိုအရှိတ်ဘတ်သို့နှင်လျာမင်းသားလေးလည်းနောက်မှလိုက်လာလေသည်ထိုသူဤမျက်နှာမှာမျက်နှာတစ်ခုလုံးကိုတပတ်တစ်ထည်ဖြင့်တိုင်း၍ခြုံထားသဖြင့်မျက်နှာကိုကောင်းစွာမမြင်ရတော့လဲနှုတ်ခမ်းမွေးများကိုရိတ်ခနဲမြင်လိုက်ရသဖြင့်အသက်ကြီးရင်သူတယောက်ဖြစ်ကြောင်းခံမှန်းရ၏ထိုနေ့မှလာဇန်း9ရက်နေ့ဖြစ်သည်ဖြင့်မုံဤမုံဝါးသာလျက်ရှိသောလာရောင်သည်ညစွာအင်အားမရှိလာပဲစီးနှင်းများအကြမ်းမှတိုးဝေကြဆင်းလျက်ရှိလျာအေးချမ်းသောလေပြည်သည်လည်းမြင်းစည်းသမားများအောင်အရှိမှစီးကြိုနှုတ်ဆက်ပြီးတကယ်သူရှိ
ရှိမခေါင်းမှုချုံရီထားတော်သူသည်မြင်းကိုခတ်တုတ်တုတ်နှင်လျာမိန်းသားကလေးသည်ခတ်တုတ်တုတ်နှင်၍လိုက်လေ။ဤနည်းအားဖြင့်ရှေးကလူမြန်လင်းမြန်ချင်းရှေးကလူနှေးလင်းနှေးချင်းမြင်းများကိုစိုင်း၍တွားကြရာခရီးတတိုင်းခန်းများတွားမိလက်တော်လက်ရဘက်သို့အတန်ငယ်ချိုးပြီးနောက်အင်းမင်းကလေးများပေါက်လျက်ရှိသောနေရာမှဖြတ်၍မြေကွက်လက်တစ်ခုသို့ရောက်လာခဲ့ကြလေသည်။ထိုနေရာမှတစ်ပင်များအတန်ငယ်ရှင်းလျက်ကွက်လက်ကလေးသည်တောင်ပူဇာတစ်ခုကိုဦးတိုက်လျက်ရှိလေသည်တောင်ကပယံ၌ကောင်ဂူတစ်ခုရှိအောင်ထိုကူဝါရှိမနီးမဝေးတွင်မြေကိုရှင်းလင်း၍ညှိထားသောနေရာတစ်ခုရှိ၎င်း၏ဘေး၌ကျောက်တုံးတုံးပေါ်တွင်ဓာတ်နှက်လက်ကိုကြက်ချီခတ်၍တင်ထားလေသည်ထိုနေရာသို့ရောက်လက်တော့ခေါင်းမူးချုံ၍ထားသောမြင်းစီးသမားသည်မြင်းပေါ်မှခုန်ဆင်းသည်ဖြင့်မင်းသားလေးလည်း၎င်းနီးတူခုန်၍ဆင်းလိုက်လေသည်ထို့နောက်မင်းသားကလေးကဘယ်မှာလဲအဆွေတော်ရဲ့ပြပါတော့ဟုပြောသည်ဖြင့်ထိုသူသည်စကားကိုပြန်၍မပြောဘဲကိုရင်ဝှက်ရည်ထားသောဓာအိမ်မဓာကိုထုတ်ယူကကျောက်တုံးပေါ်တွင်တင်၍ထားသည့်ဓာနှက်လက်ကိုဓာဖြင့်ညှုံပြလေမင်းသားကလေးမှာယခုကပင်သင်္ကာမကင်းရှိနေသည့်အတွင်ဤအချင်းရာကိုမြင်သောအခါမိမိဤဓာကိုဓာအိမ်မဆွဲထုတ်လေခေါင်းမူးချုံသမားသည်ဆောင်းကိုခွာချလိုက်ပြီးနောက်အတူရောင်များတက်ဆင်သားသောနှကမ်းမွေးမုတ်စိတ်မွေးများကိုဖြုတ်ချလိုက်ရာ၎င်းမှာအခြားသူမဟုတ်ဈေးသူကြီးဗလာမင်းထင်ပင်ဖြစ်လေသည်ဗလာမင်းထင်ကမိမိမှာမဏိကလျာမင်းသမီးလေး၏မေတ္တာစိတ်ကိုခံယူသူဖြစ်၍မိမိ၏အချစ်ကိုဝင်ရောက်ဆက်ဖက်သူအားထားနိုင်မည်မဟုတ်ကြောင်းမင်းသားမိမိအားစော်ကားသည့်အပြင်ယခုအချိန်ထိမဏိကလျာမင်းသမီးလေးမှာပျောက်ဆုံးနေသည်ဖြင့်မင်းသားကလေး၌တာဝန်ရှိကြောင်းဤပြဒနာရရကိုမိမိအားဓာဖြင့်ဖြည့်ရှင်းရန်ယခုကဲ့သို့အနောက်ရှက်ကင်းသောနေရာသို့ခေါ်ဆောင်လာရခြင်းဖြစ်ကြောင်းဖြင့်ပြောကြားလေ၏ထိုခါ၌စေဝိစစအပြည့်စုံဝိရွေထားသောစစ်သား၄ယောက်တို့သည်ဂိုတွင်းမှထွက်လာခဲ့ကြလေသည်မင်းသားကလေးသည်ဗလာမင်းထင်၏စကားကိုကြားလျင်အကျိုးကြောင့်ပြန်၍ဖြည့်ရှင်းနေတော်လဲအကျိုးမရှိကြောင်းသိရသည်ဖြင့်တစုံတရာပြန်လည်ချေပါခြင်းမရှိဘဲအသည့်အလိုတိုင်းကျွန်ုပ်ဓာတ်နှင့်ဖြည့်ရှင်းအပ်ပြင်တော့ဟုဆိုလေလေဗလာမင်းထင်လဲစေဟုတန်သာများကိုစစ်သားတယောက်ထံမှလဲလေလေသည်ထို့နောက်ဗလာမင်းထင်သည်ကျောက်တုံးပေါ်တွင်တင်၍ထားသောဓာတ်နှက်လက်ကိုမင်းသားပထမရွေးချယ်စီရာမင်းသားလဲမိမိနှင့်နီးရာကိုဆွဲယူလိုက်ထို့အခါပြင်ဆင်၍ထားသောကွက်လက်ပေါ်၌လက်တကန်းခမ်းမြနေ၍တယောက်နှင့်တယောက်ဓာတ်ကန်းပေးပြီးနောက်ဓာတ်ဝဲလဲစလေလာမင်းထင်သည်ကိုကိုအတန်ငယ်နောက်သို့ဆိုပြီးနောက်မင်းသားကလေးလေပင်စီသို့ချိန်ရွယ်ကအတင်းပြေးဝင်ခုတ်လိုက်လေ၏ခုတ်လိုက်တော့ဒါချက်သည်အကယ်၍ထိခဲ့ပါမူထိုနေရာ၌ပင်ဦးကောင်းနှင့်ကိုမှတခါတည်းဦးစားကွဲရန်ရှိမင်းသားကလေးသည်နဘေးသို့ဖြတ်ကနေရှောင်လိုက်သည်ဖြင့်နရွယ်နားမှရွှေကနေဖြတ်ကနှစ်လက်မှခန့်ကပ်၍လွတ်သွား၏ဒုတိယချိန်၌ကမင်းသားကလေးသည်မိမိရင်ဝါသို့တက်တက်ဝင်လာသောဓားသွားကိုမိမိဓားဖြင့်လဝဲဆောင်ရိုက်ချလိုက်ရာဗလာမင်းထင်သည်ဗလာမင်းထင်ဤဓာသည်၎င်းလက်မှလွင့်စင်ကျသွားသဖြင့်စစ်သားတယောက်ကသွားရောက်ကောက်ယူပေးရ၏တတိယအချိန်၌ကမင်းသားကလေးသည်နောက်သို့တစ်ချက်ဆုတ်ပြီးနောက်ဗလာမင်းထင်ဤရှင်ဝါစီသို့တအားထိုးနှက်လိုက်ရာဓာဥမှာမာကျောသောအရာတစ်ခုထိုးမိသည့်ဟန်ဖြင့်ခြွင်ကနေမိကနဘေးသို့ချော်ထက်သွားလေ၏ထိုအခါဗလာမင်းထင်မှာအတွင်းမှအင်ကြီးကိုတန်ကိုယ်တည်းချက်၍ဝှထားကြောင်းသိရလေ၏ထိုခါ၌မင်းသားကလေးမှာစိတ်ထွက်လာခဲ့ပြီဖြစ်၍တန်ကိုချက်အဆက်များရှိရာနေရာများစီသို့မှန်းဆ၍မိမိဓာတ်ကိုထိုးသွင်းလျက်ရှိဗလာမင်းထင်ကလည်းမင်းသားဤကိုကိုမထီစေကမူခြေလက်ဆာသောနေရာများသို့ထီစီရန်အမျိုးမျိုးကြိုးစားထုခုရှိနေသည်ဖြစ်၍တိုက်ပွဲမှာရခင်ကားထက်နှစ်ဆမြန်၍လာခဲ့လေ၏နောက်ဆုံး၌ဗလာမင်းထင်သည်မင်းသားကလေး၏လက်ပင်စီသို့မှန်း၍ခုတ်ရန်လက်ကိုလွှဲလိုက်တင်နေတဲ့ပြိုင်နဲ့မင်းသားကလေးကဓာဥသည်တန်ချမ်းမရှိသောဂျိုင်းကြအောင်မှစူးဝင်သွားကကြောကိုဖောက်၍ထွက်သွားလေ။သို့တော်လည်းမိမိလက်ကောက်ဝတ်တင်ဗလာမင်းထင်၏ဓာသောကြည်သွားသည်ဖြင့်သူများထွက်၍လာ၏။ထိုအခါမင်းသားကအသူအနီးဗလာမင်းထင်ကျွန်ုပ်ကိုအန်တုလိုသည်မှာယခုကျွန်ုပ်အကြောင်းကိုသိပြီမဟုတ်လော။ဟုမေးရာဗလာမင်းငါပြုံးလျက်ကျွန်ုပ်တရားမိကိုမကြောက်မဏိကလျာနဲ့မပေါင်းရခြင်းထက်တရားချင်းကမျက်ဤသို့တော့
အတင်းမင်းသားလည်းအနှင်းနဲ့အမြန်ကျွန်ုပ်နောက်ကိုလိုက်မိမလွဲသည်အတင်းလက်မှသွေးတွေထွက်နေသည်ကိုကျွန်ုပ်မြင်ရ၏ကျွန်ုပ်ဤဓာအဖျက်မှာအစိတ်ပါသည်ကိုတင်မသိသလားဂိုတွင်တော့ကျွန်ုပ်ဤဓာလွင့်စင်သွားခြင်းမှာဥပါရံမြင်သာဖြစ်၍ထိုအခါပြန်၍ယူလာသောဓာမှာဓာအဖျက်တွင်အစိတ်လူး၍ထားသောဓာဖြစ်၏ဟုဆို၏မင်းသားကလေးမှာကောင်းနေမှာခက်ဝေဝေဖြစ်၍လာသဖြင့်ဗလာမင်းထင်၏စကားမှာဟုတ်တန်ရ၏ဟုအောင်းမေကဖြောက်ယွင်းနေသောမဏိကလျာမင်းသမီးလေးအားအမတ်ရလျက်ယူကျုံမရဖြစ်မိ၏တခဏမျှကြာလက်သောစစ်သားလေးယောက်တို့သည်ဗလာမင်းထင်အားတွဲမှကမြင်းပေါ်သို့တင်ပြီးနောက်ထွက်ခါသွားကြကုန်ရာမင်းသားကလေးလည်းကြောက်တုံးကိုမိကကြံရိပ်ခဲ့လေ၏လေးရကြသောအခါမင်းသားကလေး၏အလောင်းကိုစင်ပြစ်မုတ်ဆိုးတစ်ယောက်ကတွေ့ရှိရ၍ရွှေနန်းတော်ကြီးမှအမိတ်နှင့်မြို့ဤအရှိတကားသို့ယူလာခဲ့ပြီလျင်ကောင်းစွာမိသင်းကြိုလေသည်မိန်းသားကလေးအလောင်းမှကြောက်တုံးကြီးကိုမှီ၍နေပြီလျင်ထိုကြောက်တုံးမျက်နှာပြင်၌ကဗလာမင်းထင်ဤမတန်မာသောလက်ချက်နှင့်ငါအသက်ထွက်ရပြီငါဤနောင်လာနောင်သားများလက်စားချေလောဟုသွေးဖြင့်ရေးထားသောစာကိုမောက်ဆိုးများတွေ့ရကြောင်းနှင့်ဘယင်အားလျှောက်ထားကြ၏ဘင်းကြီးသည်တမိတော်ပျောက်ဆုံးလျက်ရှိသည့်နေတွင်၌ဤကဲ့သို့ဖြစ်ရပြန်သည်ယူကျုံမရဖြစ်ရရှာ၏ဒုဖြစ်ရကရွှေစိတ်တော်မကြည်လင်ပဲတမိတော်ကိုဆက်လက်ရှာဖွေလျက်ရှိပြန်ရာမင်းသားကလေး၏အလောင်းကိုဖုတ်ကြီးတင်းကြိုသည်ညာ၌အောက်ပါအတိုင်းအိမ်မက်မြင်မက်၏တမိတော်သည်လက်ထက်စင်အခါကဝိတ်ခဲ့သောအဝတ်အစားများကိုဝတ်ဆင်လျက်မောင်တော်နန္နာကျော်ထင်အနော်ရထားအားကလူကြည်စဲလိုသောကြောင့်ပေးနိုင်သောစောင်းနှံအခန်းတွင်သို့ဝင်ခဲ့ပြီးအခန်းနောက်ပိုင်းလက်ရဘက်တောင်ရှိသူ့အဝတ်ထားသည့်ကျေးတစ်တာကြီးအတွင်သို့ဝင်၍ပုံအောင်နေရာတိတမအမှတ်မဲ့ကြက်ကြသွားပြီလေအလိုလျောက်ပိတ်သွားရာသမီးတော်မမကြမီလေမွန်း၍ဘဝတစ်ပါးသို့ပြောင်းသွားခဲ့ပါပြီမင်းသားနှင့်တကားအဆောင်ခိုင်းများလူပြိုတော်များကိုရံတော်များတကားမှုများသည်ပေးနိုင်ဆောင်နှင့်တကားနန်းတော်တစ်ခုလုံးကိုမှွေနောက်ရှာဖွေတော်လဲသမီးတော်ကူဤလက်ဝတ်တစားများထက်သည့်ကျေးတစ်တာကိုမြည်သူမြဖွင့်၍ရှာရန်တတိမရခဲ့ကြပါသမီးတော်ဤဝိညာဉ်မှာဝဟတစ်ပါးသို့ပြောင်းရွှေ့သွားပြီဖြစ်တော်လဲရောက်ရာရမ်းမှခမဲတော်အားဥခိုက်လျက်ရှိနေပါသည်သမီးတော်မှာလိန်မွန်း၍မွေမျောသွားသောခဏ၌အလုံးရုပ်ရည်တန့်ပြန်သောမိမကြီးတယောက်အရှိတောကြီးစီမှထွက်ပေါ်လာပြီလင်သမီးတော်အဆောင်သို့ဝင်လာ၍၎င်းနှင့်အတူလိုက်၍နေရမည်အကြောင်းပြောပြပြီလင်သမီးတော်၏အလောင်းကိုမြည်ကဲသို့မြုံနံတင်းညူရမည်အကြောင်းကိုတေချာစွာညွှန်ကြားပါသည်သမီးတော်အောင်မြုံနံတင်းညူရန်အလောင်းတွင်ဝတ်ဆင်ထားသောဘရက်တန်စာဓာရီယာများကို၎င်းစိန်ရွှေရတနာကျောင်းမြတ်ရွဲများကို၎င်းတစုံတရာချွတ်ယူခြင်းမပြုဘဲဤကျေးတစ်တာကြီးအတိုင်းအရှိယုံမတောင်ကြီးတို့မြို့သူမြို့သားများမသိစေဘဲယူဆောင်၍သွားပါလေဤသို့ယူဆောင်သွားသောအခါဘိုင်းတကောင်သည်ရှေ့မနီမဝေးမှပြန်၍လမ်းပြပါလိမ့်မည်တောင်ချီသို့ရောက်၍တောင်ပေါ်သို့တက်သောအခါထိုဘိုင်းပင်လျင်လမ်းပြ၍မြောက်နယ်ရမိဂူနီသို့ရောက်သောအခါထိုဘိုင်းသည်တစ်ပင်မှလိမ့်ကြ၍အလိုလျောက်တည်လိမ့်မည်ထိုဘိုင်းတည်သောနေရာအနီး၌ကြောက်ကူမှသမီးတော်အားမြုပ်နှံရန်နေရာအမှန်ဖြစ်ပါသည်သမီးတော်၏လက်ဝတ်ရတနာများမှာအလန့်ဟားတက်မဖြစ်စေဘဲနောင်ကာလာများတွင်ကုသိုလ်ကောင်းမှုပြုရန်အတွက်ဖြစ်ပါသည်သမီးတော်၏အလောင်းမှာ18ရက်မြကြာပြီးဖြစ်တော်လဲခမဲတော်လက်ဖွဲ့ချင်းမြင့်အပ်သောဗရံများလက်ဝတ်ရတနာ၏တကူကြောင့်မပေါ်မတူသည်ပဲအသက်ရှိစဉ်တကယ်သို့တည်နေပါသည်ဤအိမ်မက်ရအညွှန်းများအတိုင်းခမဲတော်ကတသွေးမသိမ်းဆောင်ရွက်၍သမီးတော်အလောင်းကိုမြုပ်နှံသင်းချူပါလိခမဲတော်အထက်မှာအိမ်မက်ကိုနနက်လင်းအားကြီးခြင်းတွင်မင်းကြီးမင်းကောင်မြင်မှတ်ပါလေ။နနက်လင်းသည်နှင့်တပြိုင်တည်းသမီးတော်၏ပင်နိုင်ဆောင်သူပညာရှိအမတ်ပညာဗလာနှင့်ကူးခဲ့ပြီးလင်းကျေးတစ်တာကြီးကိုဖွင့်လျာမပုံမတိုးအိပ်၍ပျော်နေတကဲ့သို့ရှိနေသောမင်းသမီးမဏိကလျာ၏အလောင်းကိုတွေ့ရလေ၏။ထိုကျေးတစ်တာကြီးမှာဘင်းအောင်ရှိစဉ်ကပေါ်တူဂီတန်မကြီးတဦးကဆက်သသောကျေးတစ်တာဖြစ်လေသည်။ဘင်းမင်းမှလည်းရွှေစိတ်တော်ကိုချုပ်တေးလျက်လွန်ပြီးအမှုကိုလွန်စီတော့ဟိုအမတ်ကြီးပညာဗလာအောင်
အိမ်မက်အကြောင်းကိုအစားမအဆုံးတိုင်းပြန်ပြောလေတို့ဖြစ်၍ပညာပလာလဲကျွန်းယုံလေးယောက်ကိုခေါ်လျက်မင်းသမီးကလေးရဲ့အလောင်းတော်ထက်ကခြေတိတာကြီးကိုစင်တစည်းနှင့်တင်၍အခြားစင်တစည်းဖြင့်ကိုယ်တိုင်ကြက်မှတ်ပြီးလျင်အရှိယူးမတောင်ကျူသို့ထွက်ခွာသွားလေမြင်းကြီးအမိန်တော်အတိုင်းဗလာမင်းထင်သည်အယိုးပြများကို၎င်းနန္နာကျော်ထင်အနော်ရထား၏အယိုးပြများကို၎င်းရွှေအိုးတစ်လုံးစီနှင့်ထဲကသမီးတော်အလောင်းနှင့်အတူမြုပ်နှံရန်ယူဆောင်သွားလေမျိုးကထွက်လျင်ထွက်မိချင်းဗျိုင်းတကောင်သည်စင်များကိုလက်ရာရစ်သုံးဘက်ပတ်၍ပြန်တန်းပြီးနောက်တောင်ချီစီသို့ဥတီ၍ပြန်ရောင်းစင်များကိုဗျိုင်းပြန်သည့်လမ်းအတိုင်းသွားစေအိမ်မက်တွင်ပါသည့်အတိုင်းထိုဗျိုင်းသည်ရှေ့မှတထောက်စီနား၍ပြန်တန်းလျာတောင်ချီကိုရောက်သောအခါဗျိုင်းသည်ဒေါန်ကလပ်စီသို့ပြန်တက်သည်ကိုမြင်ရသည်နှင့်ပညာပလအမတ်ကြီးလည်းစင်များကိုဒေါန်ကလပ်ပေါ်သို့ခဲရင်းစွာနှင်စေဒေါန်ကလပ်၌ကောင်ပစိုးနှစ်ပတ်ခန့်ရှိတပင်ကြီးတပင်ကိုတွေးရလေရ။ဗျိုင်းသည်ထိုတပင်ကြီး၏အောက်ကိုင်းတကိုင်းပေါ်တွင်ခိတ္တနာပြီနော်။မြေပေါ်သို့ဖုတ်ခနဲကြာ၍သေလေ။ဒူးသံပေါ်မှာဗျိုင်းတည်သောနေရာနှင့်တိုက်တက်ကြည့်လိုက်တော့အထက်တောင်မြင့်ကြီး၏တောင်ကပယံဂူပေါက်တစ်ခုကိုမြင်ရလေသည်။ပညာဗလာအမတ်ကြီးသည်ဂူအတွင်းသို့ဝင်၍ကြည့်လေရ။ဂူ၏အတွင်း၌ကတယံဇာတကမ္ဘာတစာဖြစ်၍နေသောထူးဆန်းသောကြောက်ပန်းကြောင့်ရွယ်ကြီးများကို၎င်းထိုထူးဆန်းသောဂူတွင်၌အသင့်လျော်သောနေရာကိုရွေးချယ်၍မင်းသမီးအလောင်းပါသောကျေးတိတာကြီးကိုမြှုပ်နှံလေ၏တိုင်းပြည်သူပြန်ရောက်သောအခါကျွန်းယုံ၄ယောက်နှင့်တကွဆင်ဦးစည်းများဆင်ထိန်များကိုပါလှုပ်ဝက်သောကိစ္စမပေါ်ပေါက်ရန်ဥပေတမင်ဖြင့်ဖျောက်ဖျက်ပစ်လေသည်အထက်ပါမဏိယရဏတိုက်အကြောင်းကိုရေးခဲ့သူမှာအမတ်ကြီးပညာဗလာဖြစ်၍ထူစာပေကိုနန္နာကျော်ထင်အနော်ရထားမင်းသားကလေးညီတော်ကရရှိခဲ့လေသည်ထိုမှာတဖန်စင်းသက်၍အဘာမသည်တားဤလက်သို့တဆင့်နှင့်တဆင့်ကမ်းခဲ့ရာဟန်တော်ရီဘကိုးနန္နာလိုရင်လက်ထ၌၎င်းနတ်ရှင်တော်ဤမင်းမှုတန်းများထဲမှ၎င်းတိတ်ဆိတ်လက်စားချေလိုသောမှုကင်းများပေါ်ပေါက်လာပြီနော်ပိစာပါဇက်ကရီများလည်းရောင်ရမ်းမင်းဆက်မှဂုံးပေါင်မင်းဆက်သို့တဖြည်းဖြည်းရောက်၍လာခဲ့လေသည်မင်းတဆက်တဆက်သို့ကူပြောင်းတိုင်းနန္နာကျော်ထင်အနွယ်ထား၏အနွယ်တော်များသည်အချို့မင်းမှုတန်းများအဖြစ်ဖြင့်၎င်းအချို့လည်းတထေးတရေများအဖြစ်ဖြင့်၎င်းအချို့လည်းမြေပန်းရှင်တောင်သူတကြီးများအဖြစ်ဖြင့်၎င်းဗလာမင်းထင်၏အဆက်အနွယ်များကိုတနည်းနည်းအဖြစ်ကြံဖန်တက်ဖြတ်၍မိမိတို့အထုပ်ပတိအချင်းချုပ်များကိုရေးသားကထိုပေစာအုပ်တွင်ပေါင်းဆက်ထားခဲ့လေ၏ပေစာ၏နောက်ဆုံးပေရွက်မှာဆရာလေး၏ဖခင်ကအထုပ်ပတိကိုအကျဉ်းရေးထား၍ရန်သူများသည်မြည်သည့်မြေဝါဖြစ်၍မြည်သည့်အရတ်၌နေထိုင်ပြီးလျှင်မြည်သို့လောက်ကင်စားတော့ကြောင်းစည်ရင်းနှင့်ဖော်ပြထား၍ဆရာလေးအား၎င်းကဲ့သို့ပင်ရေးသားပြီးလျှင်၎င်း၏သားကိုတဆင့်ပေးအပ်ခဲ့ရန်ညွှန်ကြားထား၏။အိန္ဒိယဖြင့်လွန်ခဲ့သောနှစ်ပေါင်း400လောက်ကဖြစ်ပျက်ခဲ့ပုံများကိုဆရာလေးသိရှိခဲ့ခြင်းဖြစ်သည်ဟုကျွန်ုပ်ယုံကြည်၏။သူဖြစ်၎င်းဆရာလေးသည်မိမိ၏ဘိုးဘေးဘီပင်လက်ထက်မှစ၍စင်းသက်ဆက်ခံခဲ့သောရံညို့ကိုမိမိလက်ထက်တွင်တခါတည်းအစာတုံးပျောက်ပြတ်သွားစေခြင်းကကျွန်ုပ်အားဤဝေသာတို့ကိုဖျက်ဆီးရန်မှားချခဲ့ခြင်းဖြစ်ဟန်ရှိ။မဏိယရဏတိုက်နှင့်ပတ်သက်၍အညွန့်ကိုအခြားတိုက်စာများကဲ့သို့ဝိလေကြောင့်ပဲရေးသားထားခြင်းမရှိဘဲတောတော်များမြို့ရွာများ၏အမိများပါသွားရမည်ခီးစဉ်ကိုယခုထိအနောက်နိုင်ငံများမှရေးဆွဲသည့်မြေပုံများတကယ်သို့ပညာဗလာအမတ်ကြီးသည်ပေရွက်တွင်အထင်ရှားရေးသားခဲ့၏ကျွန်ုပ်သည်ဆရာလေး၏ငွေထဲမှငွေ90ကိုဆရာလေးအတွက်တပိတ်တို့ရန်မနှင်းຫນွေအားပေးအပ်လေသည်ထို့နောက်ဆရာလေးအားရီမှန်း၍စွန့်သွတ်ခြင်းပရိယူခြင်းကိစ္စများပြည်သည်သည့်နောက်နောက်တစ်နေ့နန်းနိုင်ကျွန်ုပ်လည်းမနှင်းຫນွေတို့တားအမိအားနှုတ်ဆက်ပြီးလျင်ပေစာတို့ကိုယူ၍ပြည်မျိုးသို့ထွက်ခဲ့၏ပြည်မျိုးသို့ရောက်လက်သောနိဗ္ဗာန်တောင်သို့သွား၏ပေစာတို့ကိုလုံခြုံသောကြောက်ကူတစ်ခုအတွင်လုံခြုံစွာထားရှိပြီးလင်အခါခွင်းတင်သောနေ့တနေ့၌ထိုမဏိယရဏတိုက်ကိုအညွန်အတိုင်းလိုက်ရန်စိတ်ကိုပိုင်းဖြတ်လိုက်၏မှတ်ချက်ဥပုရော၏မတန်းအရာမဏိယရဏတိုက်မှကူးယူထားသောစာများမှာယခုဖော်ပြသည့်အတိုင်းအတိအကျမဟုတ်ဘဲအလွန်ရှေးကျသောမြန်မာစာများဖြင့်
ရေးသားထားရန်ကျွန်ုပ်ကစာဖတ်သူများအလွယ်တကူနားလည်စေရန်ခေလျောက်မြမစကားပြေရိုးရိုးဖြင့်ပြန်၍ရေးသားအပ်ပါသည်ဆောင်းလေးကိုအဆုံးထိနားဆင်ပေးလို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel ကလေးကိုသဘောကျနှစ်သက်တယ်ဆိုရင် like and subscribe လုပ်ပြီး notification လေးကိုနှိပ်သွားပေးဖို့တောင်းဆိုပါရစေခင်ဗျာ